Alright, ye mwe tong lo akong song ya di ru o ti la. Yes, mo ya di ba. Mingla mya, san ni da ma chu lai ba de. Ku ro mo ya di yau la bi so ro mo ya di twa update list ကိုလုပ်ဖို့အချိန်ရောက်လာပြီ။ဒီဗီဒီယိုထဲမှာမိုးရသည်မှာတုံးလို့ကောင်းတဲ့ဒီဇိုင်နာရေမွေး14မျိုးကိုပြောပြပေးမယ်။မိုးရသည်ကအရန်အုံမှာကိုစီဖြစ်တဲ့ရာသီပေါ့နော်။အရန်ကိုငိမ့်နေလို့ကောင်းတဲ့အရန်ကိုအေးချမ်းတဲ့။အဲ့တော့အဲ့လိုအချိန်မှာအရန်ခိုစီဖြစ် comforting ဖြစ်ပြီးတော့အရန်အေးဆေးငိမ့်ချမ်းတဲ့ရေမွေးတွေကအဲ့လိုရာသီဥလို့နဲ့လိုက်တယ်။ဒီထဲမှာ14မျိုးအောင်မှာဆိုတော့မြ мян လေးတွားလိုက်ရအောင်။ Wait list တဲ့ကိုမဝယ်ငင် Sanizan YouTube channel ကို subscribe လုပ်ရသေးလို့ဆိုလို့ရှိရင်လိုထားဖို့တော့အကြံပေးရဲ။ဒီတော့အားလုံးတည့်ရတဲ့အချိန်မှာအခုလောလောဆယ် YouTube မှာဗီဒီယိုတင်လို့အကောင်ဆုံးလို့ဖြစ်နေရယ် Facebook တို့ဘာတို့မှာကyeah you know that right အဲ့တော့ YouTube channel ကိုမဖြစ်မနေ subscribe လုပ်ထားဖို့တော့အကြံပေးလိုက်တယ်ဗီဒီယိုမှာပါမယ့်ရေမွေးတွေက ranking list ဆိုပေမဲ့တစ်ခုနဲ့တစ်ခုကကျွန်တော်ကြိုက်တဲ့ပမာဏအသိမကွာဘူးပေါ့နော်ဒါပေမဲ့လည်း for the sake of ranking ပေါ့နော် ranking ဖြစ်မနေလုပ်ပေးရမယ်ဆိုတော့ ranking တော့လုပ်ပေးလိုက်တယ်ဒါပေမဲ့တစ်ခုနဲ့တစ်ခုကနံပါတ်14နဲ့1ကကျွန်တော်14ရဲ့လုံးလုံးမကြိုက်ဘဲနဲ့1ကအသေးအံကြိုက်တာအဲ့လိုမျိုးမဟုတ်ဘူးသိမကွာဘူးပေါ့နော်ဒါပေမဲ့ ranking list ရတော့ကျွန်တော် list တစ်ခုပုံစံ rank လုပ်ပေးလိုက်မယ်ပြီးတော့ဒီမွေးရအောက်ဆုံး list မှာရောက်နေပြီမယ်အနံ့အရာတော့ကျွန်တော်ကဒီကောင်ကိုနံပါတ်1ကနေ3တွဲမှာထိထားပေးနိုင်တယ်ပေါ့နော်ဒါပေမဲ့လည်းအကြောင်းတစ်ခုတည်းကြောင့်ပဲနံပါတ်14မှာရောက်နေအဲ့ဒါက long lasting ကြောင့်ဒါပေမဲ့များများဆွတ်တယ်ဆိုလို့ရှိရင်အဆင်ပြေတယ်ဒါကတော်ချန်ကဘာနာ the one EDP ဆိုတော့ဒီရေမွေးကတကယ်လို့ classic ရေမွေးပေါ့နော်ဒီမှာ tobacco ပါလိမ့်မယ်ဒီထဲမှာ amber ပါတယ်ဒီထဲမှာ grapefruit အနံ့နဲ့ wow this smell fantastic ပြီးတော့ဒီကောင်ကမိုးရာသီမှာ AC chill မယ်ပေါ့နော်အိမ်ထဲမှာနေမယ်လို့ဒါမှမဟုတ်ရှင်အပြင် coffee ဆိုင်တစ်ခုတွေမှာသွားပြီးတော့ chill မယ့်အခြေအနေမှာဒီရေမွေးကအရမ်းမိုက်တယ် day night ဒီမှာလည်းအဆင်ပြေဘာကြောင့်လဲဆိုတော့ तू က projection အရမ်းမလုပ်ဘူးဒါပေမဲ့ long lasting တော်တော်ကောင်းနေတယ်ပါတယ် projection ကတော့ပထမဆုံးမိနစ်30မိနစ်40လောက်ပဲလုပ်တယ်ပြီးလို့ရှင် skin ပေါ်မှာပဲအနံ့ရလိမ့်မယ်ဒါပေမဲ့အနံ့အနေထားရဒီကောင်ကတကယ်ကိုမိုက်တဲ့ classic လုံးဝ10 out of 10 fragrance ဒါကတော်ချန်ကဘာနာ the one EDP ဦးနံပါတ်3မှာရေမွေးရအရန်တော့ကြိုက်တယ်ဒါပေမဲ့သူကဝဲရနည်းနည်းခတ်တယ်နောက်ပြီးတော့ဈေးကတဖြည်းဖြည်းနဲ့ပို့ပို့ကြီးလာရပေါ့နော်ဒီလနဲ့နောက်လာဆိုလို့ရှိရင်နောက်လာမှာဈေးကပို့ပို့ပြီးကြီးွားနောက်ပိုင်းမှာဈေးကလက်လန်းမမီနောက်အောင်ဖြစ်နိုင်တဲ့ရေမွေးမျိုးအဲ့ဒါကြောင့်မို့ကျွန်တော်နံပါတ်3မှာထားတာ။ကောင်ကလာနွေတလုံး Blue Electric ဆိုတော့ဒီကောင်က original လာနွေတလုံးအောင်မှာပို့ပြီးတော့ powerful ဖြစ်ပြီးတော့ပို့ပြီးတော့ dance များတဲ့အနံ့မျိုးတူရ original lanoi တလုံးနဲ့အနံ့တော်တော်လေးတူတယ်။ तू ကနည်းနည်းလေးပို့ပြီး fresh ဖြစ်မယ်။ဒါပေမဲ့မိုးရသည်မှာသုံးလို့ကောင်းနေတော့မယ်။ तू ကလုံးဝ fresh and clean တည်ရမှာ out of the shower ရေမွေးမျိုးမဟုတ်ပဲနဲ့နည်းနည်းလေး substance ပါတယ်ပေါ့နော်။နည်းနည်းကို sexy ဖြစ်တဲ့အနံ့မျိုးနဲ့အရန်ကိုကိုစီဖြစ်တဲ့အနံ့မျိုးဒါက lanoi တလုံး blue electric ဆိုတော့ဝယ်မယ်ဆိုလို့ရှင်အမြန်ဆုံးဝယ်ဖို့အတွက်အကြံပေးရ။ဘာကြောင့်လဲဆိုတော့နောက်ပိုင်းမှာပို့ပြီးဈေးကြီးလာလိမ့်မယ်။ထွက်လာတဲ့အချိန်ကနေကျွန်တော်ဝယ်တဲ့အချိန်တောင်မှတော်တော်လေးဈေးကြီးနေပြီ။ကျွန်တော်ဝယ်တဲ့အချိန်ကနေအခုအချိန်ဆိုလို့ရှင်ဈေးကတော်တော်ကြီးကြီးနေပြီဒီတော့ဝယ်မယ်ဆိုလို့ရှိရင်တော့မြန်ဝယ်ဖို့အတွက်အကြံပေးရတာက Lanui တလုံး Blue Electric ရောနံပါတ်7မှာအခုပြောမယ့်ရေမွေးက Ni ရေမွေးတစ်ခုနဲ့တော်လေးတူတယ်အရန်နာမည်ကြီးတဲ့ Ni ရေမွေးပေါ့နော်ဒါပေမဲ့ဒီရေမွေးကလည်းအရန်ရောင်းနာမည်ကြီးရဲ့နောက်ပြီးတော့ဒီရေမွေးကအဲ့ဒီ Ni ရေမွေးရဲ့အရင်ထွက်လာတာ sexy ကြတယ်မိုးရသည်မှာအရန်ကို comfortable ဖြစ်တဲ့အနံ့မျိုးအောင်က Spice Bomb Extreme ဒီရေမွေးက Initial ရဲ့ Rehab နဲ့တော်တော်လေးအနံ့တူတယ် Oh niceတကယ်လို့မ spicy ဖြစ်တဲ့အနံ့မျိုးပေါ့နော်ဒါပေမဲ့အရန် smooth ဖြစ်တယ် spicy ရောဖြစ်တယ်ဒါပေမဲ့အရန် smooth ဖြစ်ပြီးတော့အကောင်ဆုံး quality အကောင်ဆုံး vanilla ရေမွေးတစ်ခုလို့ပြောလို့ရတယ်အရန်ဟိုမှာ smooth ဖြစ်တဲ့ juice quality မျိုးနဲ့တကယ်လို့မ niche quality juice မျိုးပေးတယ်အရန်လှတဲ့အနံ့များတကယ်လည်း sexy ကြတယ်ဒီတော့ AC chill တဲ့အချိန်တွေဒါမှမဟုတ်ရှင်မိုးရသည်လို့ပြောတော့မှ date night သွားမယ် date တယောက်ယောက်နဲ့အပြင်သွားမယ်ဆိုလို့ရှင်ဒီမွေးက yeah she would definitely compliment you ပေါ့နော်ဒါက spice bombExtreme ပြောကျွန်တော်တို့တွေဒီလေလာဘို brand ထဲမှာပေါ့နော်လေလာဘို brand ထဲမှာဆိုလို့ရှိရင်နာမည်အကြီးဆုံးရှင်ဝင်တစ်ခုရှိရဲအဲ့ဒါက Center 33ပေါ့နော်တော်တော်များများလူတွေကြိုက်တယ်မကြိုက်တဲ့လူတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်ကကြိုက်တဲ့တဲမှာပါတယ်ဒီကောင်ကအရန်ကို comfortable ဖြစ်တဲ့အနံ့မျိုးဒါပေမဲ့သူ့ Center ဘူးကအရန် driver သွားတယ်အဲ့တော့လေလာဘို Center 33ရဲ့အနံ့မျိုးကိုမှ designer ဘက်မှနည်းနည်းပို့ပြီးတော့သုံးရလွယ်မယ်နည်းနည်းပို့ပြီးတော့ sexy ကြတဲ့အနံ့မျိုးလိုချင်တယ်ဆိုလို့ Yes နံပါတ်7မှာကျွန်တော်ရေးရတဲ့ရှင်ဝင် to meand why we two ရဲ့ border design ကရေလဲလန်းတယ်ပေါ့နော်ဒီလိုလှည့်ဖွင့်ရတာ oh my
ဟာဒီတော့သူကအဖွင့်မှာဒီ citrus blast နဲ့ပေါ့နော်လဲလာဖို့33နဲ့နည်းနည်းလေးကွာလိမ့်မယ် standard 33နဲ့အဖွင့်မှာဒါပေမဲ့စကန်အနေငယ်ကြာတဲ့အချိန်မှာသူကလဲလာဖို့ standard 33မှာတော်တော်လေးကိုလဲလာဖို့ standard 33အဲ့ဒါနဲ့အတူတူသူကပို့ပြီးတော့ smooth ဖြစ်တယ်။ Yeah, definitely ဒီကောင်ကတကယ်ကိုမှ hidden gem ပေါ့နော်။မိုးရသည်အရန် A နဲ့အပြင်မှာအသေးအသံမိုးရွာနေတဲ့အချိန်ဒီမှာဒီမိုးရအရန်ကိုဆူးသင်းဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီထဲမှာပါတဲ့ sandal wood ကအရန် smooth ဖြစ်ပြီးတော့တကယ်ကိုမှ creamy sandal wood ပုံစံမျိုးအရန်လှတယ်။ long lasting တော်တော်ကောင်းတယ်။ projection လည်းအရန်ကောင်းတယ်။ဒီကောင်ကလုံးဝ hidden gem ဝယ်ရတော့နည်းနည်းခတ်လိုက်မယ်။ဒါက to me and why. All right, number 10မှာ Yeah, ရှည်ရှည်ဝေးပြောပြရမလို့ဒါက Tom Ford Noir ExtremeEDP ကျွန်တော်ပါဖမ်းကိုဖယ်ရလိုက်တယ်။ဘာကြောင့်လဲဆိုတော့ပါဖမ်းကတော်လေးကို spicy ဖြစ်ပြီးတော့အရန်ကို A ရဲ့စောင်းရံတီးလို့ပါတော့မှအဆင်ပြေလိမ့်မယ်။ဒါပေမဲ့ဒီကောင်က yes မိုးရတီမှာ definitely အဆင်ပြေပေါ့နော်။ဒီထဲမှာပါတဲ့ coffee ကအရန်ကို balance ဖြစ်ပြီးတော့ soothing ဖြစ်တယ် vanilla အရန်လှတယ်ဒီထဲမှာ oh this smells so sexy အရန်ပြင်းတဲ့အနက်မျိုးတွေမကြိုက်ဘူး sexy ဖြစ်တာကိုကြိုက်တယ် comforting ဖြစ်တာကိုကြိုက်တယ်တကယ် common ရေမွေးတစ်မျိုးပေါ့နော်ဝယ်ခြင်းနဲ့ designer ဘက်မှာquality juice လိုချင်တယ် Tom Ford လိုမျိုးပေါ့နော်ဒါပေမဲ့ဈေးအများကြီးမတုံးချင်ဘူးဆိုလို့ရှိရင်ဒီကောင်ကိုစဉ်းစားလို့ရတယ်ဒီကောင်ကဈေးကြီးတော့ကြီးရတယ်ဒါပေမဲ့အရန်ကြီးတည့်ရမလားမတရားကြီးဈေးကြီးရရအောင်မပါဘူးဒီကဒီကောင်က test driver ရရဆိုလို့ရှိရင်တော်တော်လေးဈေးပေါ်ရတယ်မှာပါတယ်ဒါဟုတ်ရသည်နဲ့ဒီကောင်နဲ့က man just match made in heaven ပေါ့နော်ဒါက Tom Ford Noir Extreme EDP All right နံပါတ်6ကရေမွေးကျွန်တော်ရွေးထားတာကနည်းနည်းလေး mature ဆန်တယ်ပေါ့နော်ဒါပေမဲ့အရင်က mysterious ဆန်ပြီးတော့တကယ်ကိုခံမှန်းရခတ်တဲ့လူတယောက်ရဲ့ feel မျိုးဒီတော့ကိုရသည်မှာအပြင်ဘက်ထွက်မယ်ဆိုလို့ရှင်လုံးဝ all black ဝတ်ပြီးတော့ပေါ့နော်မှန်ကန်အထာကျတဲ့ဘဲရည်နဲ့အရန်လိုက်တယ်ဒါက Static and Fortia This is him ဒီမွေးက no breakdown ကအရန်ရှင်းတယ်သူ့ထဲမှာ incense ပါလိမ့်မယ်သူ့ထဲမှာ vanilla ပါတယ်ဒီမှာ sandal wood ရန်လာတဲ့ sandal wood ပါတယ်ဒါပေမဲ့ဒီထဲမှာအဓိက main ကတော့ incense ပဲ incense ကြောင့်ဒီကောင်ကအရင်ကနှွေးထွေးပြီးအရင်က confident ဖြစ်တယ်တခြားလူတွေနဲ့ကွဲထွက်နေတဲ့အနှံ့မျိုးပေါ့နော်ဒီကောင်က designer ရေမွေးပေမဲ့သူ့ရဲ့ composition က niche quality မျိုးသွားတယ်ဒီတော့ yeah 10 out of 10တကယ်ကိုမှလှတဲ့ရေမွေးကိုက fresh and clean သူများဟဲ့နေလို့ fresh and clean မျိုးမကြိုက်ဘူးနောက်ပြီးတော့အရင်ချိုပြီးဤပြီးစောင့်နေတဲ့ရေမွေးမျိုးလည်းမကြိုက်ဘူးဆိုလို့ရှိရင်ဒီမွေးကလုံးဝအဆင်ပြေဒီကောင်ကကျွန်တော်အတွက်niche quality juice ပဲမိုးရသည်မှာသုံးလို့အရန်ကောင်းတယ်တကယ်ကိုလှတဲ့အနံ့မျိုးတခြားလူတွေနဲ့လုံးဝကွဲထွက်နေလိမ့်မယ်ဒါက Zatik and Vortia This is him ဒီထဲမှာပါတဲ့ရေမွေးတွေကတော့ကျွန်တော် quality ကိုဦးစားပေးအောင်เนาะ price range တွေကတော့ all over the place ဖြစ်နေလိမ့်မယ်ဒါပေမဲ့အခုပြောမယ့်ရေမွေးကအရန်ပေါ်တယ်နောက်ပြီးတော့ဒီရေမွေးကအခုနောက်ဆုံးထွက်ထားတဲ့ PDM Alte နဲ့တထည်ရတဲ့အတူတယ် What အဲ့ဒါက Mercedes Benz Club Black ဒီတော့ဒီကောင်က designer ရေမွေးတွေထဲမှာအကောင်းဆုံး vanilla ရေမွေးတစ်ခုလို့ပြောလို့ရတယ်။နောက်ပြီးတော့ price ကအရန်နဲ့ဒီကောင်ကလောလောဆယ်ဒေါ်လာ100အောက်မှာ A ဈေးဝယ်လို့ရတယ်။အရန်လည်းဝယ်ရမခက်ဘူး။ sand quality ကလည်းတကယ်ကိုမိုက်တဲ့ quality မျိုးဒီကောင်က spiritual devil vanilla အနံ့မျိုးအခုနပြောရသလို PDM alte အနံ့မျိုးတော့ဒီထဲမှာပါတဲ့ incense နဲ့ vanilla အတွဲ Yeah ဒီကောင်နဲ့တူတယ် note ရဒါပေမဲ့သူကနည်းနည်းချိုတဲ့ဘက်သွားပြီးတော့နည်းနည်းလေးပို့ပြီးတော့ sexy ဖြစ်တဲ့ဘက်သွားတယ်ဒီကောင်ကတော့ mature ဖြစ်တဲ့ဘက်သွားတယ်သူက sexy ဖြစ်တဲ့ဘက်သွားတယ်ဒါကြောင့်ဒီကောင်ကိုကျွန်တော်ကနည်းနည်းလေးပို့ပြီးတော့ကြိုက်တယ်ပေါ့နော်တော်တော်လေးလည်းသုံးဖြစ်တယ်လူတော်တော်များလည်း recommend လုပ်ပေးပြတယ်ဒီကောင်က Mercedes Benz ထဲမှာအကောင်းဆုံးရေမွေးလို့ပြောလို့ရတယ်နောက်ပြီးတော့ Mercedes Benz ရေမွေးတွေထဲမှာတစ်မျိုးပဲဝယ်မယ်ဆိုလို့ရှိရင်ဒီမွေးကိုပဲဝယ်ဖို့အတွက်အကြံပေးရ You look at it sexy right yeah ဒါက Mercedes Benzclub black ပြောကျွန်တော်တဝက်ပြီးွားပြီပေါ့เนาะအခု14ရက်နေ shit အထိပြီးပြီဆိုတော့ခုနှစ်ကနေတက်ကိုသွားမယ်ကဲဆောက်လိုက်ဒီလစ်ဆဲမှာအားလုံးမျောလင်းနေတယ်လို့ကျွန်တော် Dion intense မပါပါဘူး yeah Dion intense ဆိုကျွန်တော်ဖယ်ထားတယ်ဘာကြောင့်လဲဆိုတော့ Dion intense တင်ရမှာကျွန်တော် Dion intense တက်ပို့ပြီးတော့ကြိုက်တဲ့ရေမွေးတစ်ခုရှိတယ်အဲ့ဒါက Cecio Rodriguez Blue Noir Parfum ဆိုတော့ဒီကောင်ကိုဘာကြောင့်ကျွန်တော် Dion intense တက်ပို့ပြီးတော့ကြိုက်လဲဆိုလို့ရှင်သူက Sandalwoodအရန်လှတယ် iris လည်းပါတယ် sandal wood လည်းပါတယ်အဲ့ဒါနဲ့အတူတူအရန်ကမှ sexy ကြတဲ့ mask လည်းပါတယ်ဒီတော့ Narciso Rodriguez ကအရင်လက်ဟောင်းနေပေါ့နော်ဒီ for him နဲ့ for him EDP yeah အဲ့ဒီနှစ်ခုဆိုလို့ရှိရင်အရန်လှတဲ့ max ဒါပေမဲ့၃ရက်နည်းနည်းခတ်တယ်အဲ့ဒီနှစ်ခုဒါပေမဲ့ဒီကောင်က၃ရက်လည်းအရန်လွယ်ဒီမှာပါတဲ့ mask ကလည်းဟော skin ပေါ်မှာအရန်ရောင် sexy ကြတဲ့အနိုင်မှာဒီကောင်ကကျွန်တော်တို့က compliment တော်တော်လေးရခဲ့ဘူးလေအရန်လှတဲ့အနံ့ဈေးလည်းတော်တော်နေတယ်ရေမွေးကတကယ်ကိုမှမိုးရသည်တို့အသုံးလို့တော်တော်ကောင်းတယ်ဒီအောင် intense နေရာမှာတခုခုနဲ့အစားထိုးမယ်ဒီအောင် intense အရန် E လို့ဒါမှမဟုတ်လို့ရှင်အရန် out
out of date ဖြစ်သွားနေလို့ပေါ့เนาะတခြားလူတွေလည်းအရန်သုံးနေလို့သူတို့နဲ့မတူချင်ဘူးဆိုလို့ရှင်ဒီအမွေကိုစမ်းကြည့်ဖို့တော့အကြံပေးရဒါက Narciso Rodriguez for him blue noir Buffon နာမည်တော့ရှိတယ်။ Alright ခင်ဗျားတို့ Angel share ကိုကြိုက်လား။ Kylian Angel share ကတော်တော်လေးကို hype တဲ့ရှင်မွေးပေါ့เนาะတော်တော်လေးလည်းအနှံ့ကောင်းပါတယ်။ဒါပေမဲ့ long lasting ကျွန်တော် skin ပေါ်မှာအရန်မကောင်းဘူး။ကောင်းတဲ့လောက်ကောင်းတယ်ကျွန်တော်ပြောတာ beast mode လို့မဟုတ်ဘူးအဲ့လို Kylian Angel Share ရဲ့ Saint Dian တွေကိုမှ beast mode ရေမွေးအဲ့ဒီရေမွေးက Galan Loam Idea Extreme ဆိုတော့ဒီထဲမှာ Kylian Angel Share နဲ့ composition တော်တူတယ်အနားကတော့1 to 1တူတာမဟုတ်ဘူးပြီးတော့ Kylian Angel Share လိုမျိုးပဲသူက fruity ဖြစ်တဲ့ plant ဒီဈေးသီးနှုတ်ကြောင့်အဲ့နဲ့တူဒီမှာ vanilla ပါတယ်ဒီမှာဘူစီနှုတ်ပါတယ်ဒီမှာ rum ပါလိမ့်မယ်ကျွန်တော်ထင် whisky ပုံစံကွန်ညာအဲ့လို design မျိုးပေါ့နော်ဘူစီဖြစ်တယ်အဲ့နဲ့တူတူGalan's signature vanilla နဲ့ almond တွဲ man this smells so good ပြီးတော့ဒီမွေးကကျွန်တော် initially ပေါ့နော်စစချင်းအရင်ကြိုက်တဲ့တယ်မှာမပါဘူးဒါပေမဲ့တစ်ခေါက်ကတငယ်ချင်းတယောက်နဲ့ကျွန်တော်ညာပိုင်းတွေ့ရပေါ့နော်အဲ့မှာအဲ့ဘဲဆွတ်လာတဲ့အနံ့ရေလေလန်းတယ်အဲ့ညာသူနဲ့ကျွန်တော်နဲ့စကားပြောသူ့ရဲ့ဒီပြောရဲစကားတွေကိုကျွန်တော် concentrate လို့မရဘူးဒီအနံ့ကိုပဲကျွန်တော် interesting ဖြစ်နေတာပေါ့နော်သူဆွတ်ထားတဲ့အနံ့ရေလေလန်းနေတာအဲ့နဲ့နောက်ဆုံးလမ်းခွဲတဲ့အချိန်မှာမိလိုက်ပါရေမွေးဆွလာလဲဆိုတော့သူက Yeah Galan Loam Idea Extreme Man this smells so sexy and comforting Oh မိုးရွာနေတဲ့အချိန် Oh This is sexy ဒါက Loam Idea Extreme ပြီးတော့ကျွန်တော်အတွက်ဒီဇိုင်နာဘက်မှာပေါ့နော်အရန်ကြိုက်တဲ့ brand တစ်ခုရှိတယ်ကျွန်တော်ဗီဒီယိုအရင်ဒီဒီဇိုင်နာ brand တွေရဲ့ ranking လာမသိဘူးကျွန်တော်လုတ်ထားတဲ့ဗီဒီယိုတစ်ခုရှိအဲ့မှာကြည့်မယ်ဆိုလို့ရှိရင်သိနိုင်တယ်ဒီ brand ကိုကျွန်တော်အရန်ကြိုက်တယ်မသိစိတ်ကွာကြိုက်နေတာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်စီမှာရှိတဲ့များဒီရေမွေး collection တစ်ခုလုံးမှာဒီ brand တွေကရေမွေးတွေအများဆုံးပဲ Yeah အဲ့ဒီ brand က Dior ကျွန်တော်ရွေးထားတဲ့ရေမွေးက Dior Sauvage Elixir ဆိုတော့ဒီကောင်က original Dior Sauvage EDT နဲ့တော်တော်လေးကိုကွဲထွက်နေတဲ့အနံ့မျိုးတော့ဒါပေမဲ့အဲ့ဒီ Savage DNA လေးနည်းနည်းလေးပါတယ်။ဘာကြောင့်လဲဆိုတော့ Lavender နဲ့ Ambrosia အတွဲအကြောင်းမို့လို့ဒါပေမဲ့ဒီကောင်ကအရန်လှတဲ့ Amber Note ပါလိမ့်မယ်။ဒီထဲမှာပါတဲ့ Cinnamon နဲ့ Nutmeg အတွဲပေါ့နော်။အရန်က Creamy ဖြစ်ပြီးတော့ Sexy ဖြစ်တဲ့အနံ့မျိုး။အရန်လည်း Comforting ဖြစ်တယ်။တကယ်လို့မှလှတဲ့ Sandalwood နဲ့အောက်ဆုံးမှာအကုန်လုံးကို Wrapping လုပ်ထားပါတော့။တော်တော်လေးလှတဲ့အနံ့မျိုး။ကျွန်တော်ဒီမွေးနဲ့ပတ်သက်ပြီးတော့ compliment တော်တော်လေးရဘူးလေပေါ့နော်ဒီမွေးသုံးတိုင်းလို့လို့မှာလူတိုင်းသတိထားမိပြီးတော့လူတိုင်းလို့လို့ compliment ပေးတယ်နောက်ပြီးတော့ဒီကောင်ကမိုးရသည်အေးတဲ့အချိန်တွေမှာပို့ပြီးတော့သုံးလို့ကောင်တယ်ညာပိုင်းနေပါတယ်ဆိုလို့ရှင် man this man amazing ဒါကတကယ်ဟိုမှ masterpiece ပေါ့နော်ဒီတော့ Dior brand နဲ့မှာ masterpiece ရေမွေးတစ်ခုထုတ်ပါဆိုလို့ရှင် yeah ဒီကောင်ရဲ့ Dior perfume နှစ်ခုပေါ့နော် probably ဒီကောင်ကပို့ပြီးတော့အဆင်ပြေလိမ့်မယ်ဘာကြောင့်လဲဆိုတော့သူက Dior perfume ထက်သုံးကနည်းနည်းပို့လွယ်တယ်ဒီကောင်ကSavage Elixir man this smell like sex okay နံပါတ်4ကရေမွေးရမိုးရသည်မှာအပြင်ထွားမဲ့လူတွေအတွက်အဆင်ပြေနေမယ်ဆိုတော့ဒီကောင်က indoor မှာ chill မဲ့လူတွေနဲ့တိတ်ပြီးတော့အဆင်ပြေမှုဒါပေမဲ့မိုးရသည်မှာအပြင်ထွားမယ်ဆိုလို့ရှိရင်ဒီမွေးရအဆင်ပြေနေမယ် H24 Herbs 5 ဆိုတော့ဒီကောင်ကမိုးရဘီဇမျက်ခင်းစိမ်းတစ်ခုရဲ့အနံ့မျိုး wow this smells so good manဒီထဲမှာစသဖုံးမြင်ရင်အာ oh so fruity ပေါ့နော်ဒီဖဲနှုတ်ပါလိမ့်မယ်အဲ့ဒါနဲ့အတူတူ green နှုတ်တွေပါလိမ့်မယ်အဲ့တော့မှနောက်ဆုံးပိတ်မှာပချူလီနံပပလေးနဲ့ပေါ့နော်တင်တာပြီးတော့ note breakdown ကအရန်ရှင်းတယ်ဒါပေမဲ့ဒီကောင်ကအခု modern perfumery style ပေါ့နော်အရန်ကိုရိုးရှင်းတဲ့ note breakdown နဲ့တကယ်ဟိုမှ straightforward scent profile မျိုးအရန်လှတယ်မိုးရသည်မှာတုံးလို့တော်တော်လေးကောင်းတယ်ဘာကြောင့်လဲဆိုတော့ तू ကမိုးရဘီဇမျက်ခင်းစိမ်းရဲ့အနံ့မျိုး man that's it ဒါက H24 earth vibe all right top 3နေရာကိုရောက်လာပြီဒီတော့တကယ်ကိုမှမိုက်တဲ့ချိန်ဝေးပြီပေါ့နော်ဆိုတော့နံပါတ်3ကိုစပြောမယ်ဆိုလို့ရှိရင် yeah classic replica by the fireplace ရောဒါကကျွန်တော်ရဲ့ batch အဟောင်းရှိမွေးပေါ့နော်ဒီတော့ကျွန်တော်ရဲ့ juice color ကိုကြည့်ကြည့်လိုက်အခုလောလောဆယ်ဝယ်လို့ရတဲ့ juice color တွေနဲ့ကွာလိုက်မယ်ပေါ့နော်တော်တော်လေးကိုမှ Man, I just don't want to spray it anymore, you know. I want to keep it. By the fireplace, right? Name it, I mean, you know. Fireplace, be na ma. Tiny, I feel it. You believe it? Yeah, ma. Burning, pin it. Wood, you know. Yeah, me join it. Wood, yeah. And I'm you. Any tail, ma. Me board, cool, pull it. Look, the board, halay. Right. It all, ma. You know, chestnut, you know. Chestnut, it tail, you know. Roaster, look like. Any a twilight, and now, ma. Vanilla, nearly old. Oh my God, this smell.
อ๋อ so comforting ဆိုတော့မိုးရာသီမှာရေမွေးတစ်မျိုးပဲဝယ်ခြင်းနဲ့အရန်ကို comforting ဖြစ်ရမယ်အရန်ကိုလည်းလှရမယ်တကယ်ဟုတ်မှ you know the best smell ever by the fireplace by replica replica ထဲမှာအကောင်ဆုံးရေမွေးပဲဒါက by the fireplace alright နံပါတ်2နဲ့တက်မှာပါတဲ့ရေမွေးရာရေလေဈေးပေါ့တယ်ယာဒီဟာတွေအားလုံးထက်ဈေးပေါ့ရယ်ပေါ့နော်ဒါပေမဲ့အနှံ့အနေထားရရေလေမိုက်တယ်ဆိုတော့နံပါတ်2ကိုစပြောအောင်ရေမွေးကိုပြောဖို့အတွက်ကျွန်တော်အရန် excited ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီမွေးကကာမန်ရေမွေးကာမန်ရေမွေးကိုမှအဲ့လို price point နဲ့အဲ့လို quality မျိုးရနိုင်တဲ့ရေမွေး Yeah ဒါကအဇာရို the most wanted ဆိုတော့ဒီထဲမှာ toffee နှုတ်ပါလိမ့်မယ်ပေါ့နော်ဒီလို coffee ပပလေးလို caramel လို့ဒီတော့ဒီမွေးရဲ့အနှံ့ကစားစရာဒီ dessert တစ်ခုခုပေါ့နော်အေးရဲ့ dessert မဟုတ်ဘူးနဲ့နည်းနည်းနွေးရဲ့ dessert မျိုးကျွန်တော်တို့cake တို့ပူတင်းတို့အဲ့လိုမျိုးပုံစံမျိုးလေးပေါ့နော်အဲ့ဒါဟိုမှာ तू က cardamom ဒီ middle eastern dessert တစ်ခုခုရဲ့အနံ့မျိုး cardamom အပေါ်လေးမှာနည်းနည်းလေးဖြူလာပြီးတော့ caramel toffee coffee အဲ့အားလုံးနောက်ဆုံးပိတ်မှာမှာ vanilla နဲ့ amber wood ရဲ့အနံ့မျိုး oh my god this is yeah this smell really nice နောက်ပြီးတော့ဒီကောင်က refill လုပ်လို့ရတယ်ဒီ plain ကလာတော့ဖန်ဖတ်ပါနော်ကျွန်တော်ပြပြတာဆိုတော့ဒီကောင်ကအော်တုံးလို့ကောင်တယ်မိုးရာသီမှာပေါ့နော်တကယ်ကိုလှတဲ့အနံ့မျိုးဂေါမွန်ရေမွေတစ်ခုရှာနေတာမိုးရာသီတုံးပေါ့နော်အရင်ဈေးကြီးရဲ့ရေမွေမလို့ခြင်းဒါပေမဲ့ဆန့် quality အရင်ကောင်းရမယ်လူတိုင်းလူလိုကြိုက်နိုင်ပြီးတော့ compliment လည်းတော်တော်ရမယ့်ရေမွေမျိုး comforting အရင်ဖြစ်တဲ့ရေမွေမျိုးလို့ခြင်းလဲဆိုလို့ရှိရင် Azaro the most wanted definitely need to try this all right နံပါတ်1နေရာကိုရောက်လာပြီပေါ့နော်နံပါတ်1နေရာကိုခံမှန်းကြည့်ကြပြီးတော့ဒီဗီဒီယိုpause လုပ်လိုက် comment တော့ရေးလိုက် be honest ဘာရေမွေးကိုကျွန်တော်နံပါတ်1နေရာမှာတရားလဲဆိုတော့ I'll read the later နံပါတ်1မှာကျွန်တော်ရွေးရရေမွေးရဈေးအပေါ်ဆုံးဒီထဲမှာပါတယ်ရေမွေးရအားလုံးထက်ဈေးအပေါ်ဆုံးလူတိုင်းလူလူအထင်သေးတဲ့ brand ဒါပေမဲ့အဲ့ဒီ brand တွေကရေမွေးတချို့ကျွန်တော်အရန်ကြိုက်တယ် you get it Zara vibrant leather and tobacco elixir ဆိုတော့ဒီကောင်ရဲ့အနံ့ကကျွန်တော် full review လုပ်ထားပြီးသားရှိရပေါ့နော်အာ man so good ဒီကောင်က PDM latent exclusive ရဲ့အနံ့မျိုးအဲ့ဒါဟိုမှ vibrant leather ရဲ့ freshness လေးနည်းနည်းပေါ့အဲ့ဒါဟိုမှ tobacco အနံ့နည်းနည်းလေးပိုပြင်းလိုက် long lasting အရန်ကောင်းတယ်ကျွန်တော် skin ပေါ်မှာတကယ်ဟို beast mode နောက်ပြီးတော့ two juice ကလုံးဝအစီပါဝင်မှုအရန်များတဲ့ juice ရဲ့ပုံစံမျိုးဘာကြောင့်လဲဆိုတော့ကျွန်တော်ဒီကန့်ခွဲပြီးတော့ထုံထားပြီးသားအဲ့တော့ juice ရဲ့ပုံစံကိုကျွန်တော်သိတယ်တကယ်ဟိုမှာ parfum လုံးဝ straight up parfum concentration နဲ့လာတာ60 ml ကိုဒေါ်လာ60 90အိုင်နာပတ်ဝန်းကျင်မှာဝယ်လို့ရတယ် latent exclusive ကိုကြိုက်တဲ့လူတွေကဒီမွေးကို definitely ကြိုက်လိမ့်မယ် tobacco အနံ့ကိုကြိုက်တယ်ဆိုလို့ရှိရင်ဒီမွေးကို definitely ကြိုက်လိမ့်မယ်အရန်ကိုကိုစီဖြစ်တဲ့အနံ့မျိုးကြိုက်တယ် sexy ဖြစ်တဲ့အနံ့မျိုးကြိုက်တယ်ဆိုလို့ရှိရင်ဒီမွေးကို definitely ကြိုက်လိမ့်မယ်ဒီကောင်ကကျွန်တော်အတွက်အခုလောလောဆယ်နံပါတ်1မိုးရွာတဲ့အချိန်မှာသုံးလို့ကောင်းဆုံးရေမွေး Zara Vibrant Leather and Tobacco Elixir ဆိုတော့ဒီဗီဒီယိုကအရင်မရှိွားဖို့မျှော်လင့်ထားပေမဲ့လည်း14လုံးအောင်ပြောရတာဆိုတော့နည်းလေးတော့ရှိွားလိမ့်မယ်အခုချိန်ဒီကြည့်နေတဲ့လူတွေအကုန်လုံးကိုကျေးဇူးတင်တယ်အားနဲ့အတူတူ Sun Design YouTube Channel ကို Subscribe လုပ်ထားလူတွေအကုန်လုံးကိုလည်းကျေးဇူးတင်တယ် Sun Design YouTube Channel မှာမကြခင် giveaway နည်းနည်းကြည့်ရတယ်တခုလာလိမ့်မယ်ဆိုတော့ဆန်ဒီဇာ YouTube channel ကို definitely subscribe လုပ်ထားဖို့လိုက်မယ်ပေါ့နော်ပြီးတော့ comment section မှာဒီရေမွေးတွေကဘယ်ရေမွေးတွေရှိပြီးတော့ဘယ်ရေမွေးတွေကိုစမ်းဖို့အတွက်စိတ်ဝင်စားနေလဲဒါမှမဟုတ်ရှိရင်ကိုအကြိုက်ဆုံးမိုးရာသီ3ရေမွေးကဘာဖြစ်မလဲဆိုတော့ comment section မှာအသိပေးကြကျွန်တော် comment တွေအကုန်လုံးကိုဖတ်လိုက်ဖတ်ထားရှိရယ် comment 99% လောက်ကိုကျွန်တော်ပြန်လေးရှိရယ်ပေါ့နော်ဆိုတော့အားလုံးပဲ comment section မှာဆက်ပြီးတော့စကားပြောကြမယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေ be safe and have a good sun thank you for watching